မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နိုင်ငံရေးထွက်ပေါက်ပိတ်နေတဲ့အာဏာသိမ်းစစ်ကောင်စီဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်နိုင်ငံရေးထွက်ပေါက်ပိတ်နေတဲ့အာဏာသိမ်းစစ်ကောင်စီကတိုင်းသားလက်နက်ကိုင်တွေကိုဒီလ9ရက်နေ့နောက်ဆုံးထားပြီးတော့သူ့စီကိုတက်မတက်အကြောင်းပြန်ပေးဖို့ဆိုပြီးတော့ဖိတ်ကြားထားတာရှိပါတယ်တကယ်တမ်းတိုင်းသားလက်နက်ကိုင်တွေဘက်ကပြန်ကြားတဲ့အခါမှာတကယ်လက်တွေ့မြေပြင်မှာစစ်ကောင်စီနဲ့ဗားတပြန်ကြားပြန်တိုက်နေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကမတက်ပါဘူးအထူးသဖြင့်တော့ KIO KNU KNPP ဒီ CNF အပါအဝင် ABSDF တို့ပေါ့လေဒီအဖွဲ့တွေကမတက်ဘူးဆိုပြီးတော့ပြက်ပြက်သားသားညင်းလိုက်တာရှိတယ်နောက်တစ်ခုကဒီမြောက်ပိုင်းမဟာမိတ်အဖွဲ့တွေမှာပါတဲ့ညီနောင်၃ဘွဲ့ပေါ့လေသူတို့ကလည်းခုချိန်ထိတက်မယ်မတက်ဘူးဆိုပြီးတော့မပြောထားဘူးပေါ့ကျုပ်ဖွဲ့တွေကမတက်ဘူးဆိုပြီးတော့ပြောထားတာရှိတယ်ပေါ့လေဆိုတော့သူတို့ဘာကြောင့်မတက်ခဲ့ကြတာလဲဘာကြောင့်မတက်တာလဲဒီနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပါအောင်ကောနော်โอเคကိုကျော်ကနံပါတ်1ကတော့ဘာကြောင့်မတက်တယ်လဲဆိုတဲ့မေးခွန်းကိုကျွန်တော်တို့တူတူနဲ့ရှင်းရှင်းဖြေရရင်တော့စစ်ကောင်စီပေါ်မှာယုံကြည်မှုမရှိလို့ပဲလို့ကျွန်တော်တို့ဖြေရမှာပေါ့နော်ဒီလိုပဲမြန်မာစစ်တပ်အနေနဲ့အရင်တော့စစ်အစိုးရပဲဖြစ်ဖြစ်အခုစစ်ကောင်စီပဲဖြစ်ဖြစ်နိုင်ငံရေးအချက်တွေကြုံပြီးဆိုရင်ပြည်မမှာချက်တွေကြုံပြီးဆိုရင်တိုင်းသားအဖွဲ့တွေကိုခေါ်ယူဆွေးနွေးကြတာရှိတယ်လောက်ပိုင်းခွင့်တွေပေးကြတာရှိတယ်ပြီးတော့မှပြည်မမှာရှိတဲ့ရန်အောင်ပြန်ထိန်းရတာရှိတယ်အဲ့လိုမျိုး view ဟာတွေတုံးခဲ့တာရှိတာကိုလည်းတိုင်းသားတွေကတည်ပြီးသားဖြစ်နေခဲ့တယ်ပေါ့နော်အရင်တော့ဆိုရင်လည်းဗိုလ်ချုပ်ခင်ညွန့်လက်ထက်တုန်းကတော့နေဆက်ဒေတာဖွံ့ဖြိုးရေးဆိုပြီးတော့ဝကိုကန်ဒေတာတွေကခေါင်းဆောင်တွေကိုလုတ်ပိုင်ခွင့်တွေအများကြီးကျွန်တော်တို့ပေးခဲ့တာကိုကျွန်တော်တွေ့ခဲ့ရတယ်လေအခုဒီတစ်ခေါက်ကတော့နည်းနည်းပိုထူးကြတယ်ဘာကြောင့်လဲဆိုတော့မေလ9ရက်နေ့နောက်ဆုံး deadline ပေးပြီးတော့ဟလာစစ်ကောင်စီခေါင်းဆောင်ကိုယ်တိုင်က3မိနစ်ကြာတဲ့သူမိန်ကွန်းကိုပြောခဲ့တယ်ကျွန်တော်တို့ခံမှန်းလို့ရတာတော့အာနာသိန်းနဲ့ချမ်းနေစပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်အနေနဲ့ဒီတိုင်းသားခေါင်းဆောင်နေနဲ့ထိုင်မယ်စကားပြောမယ်ဒေါ်ဆန်းစုကြည်လက်ထက်မှာမအောင်မြင်ခဲ့တဲ့ငြိမ်းချမ်းရေးကိုသူတို့အနေနဲ့အောင်မြင်လုပ်မယ်ဆိုတဲ့အတွေးမျှော်လင့်ချက်မျိုးရှိခဲ့တာတော့အသေးချာပဲဖြစ်ပါတယ်ဒါပေမဲ့အာဏာသိမ်းတဲ့ချမ်းနဲ့စပြီးအခုထိလွတ်လပ်ရေးနဲ့ပြည်ထောင်စုနဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ကဦးစီးပြီးလုပ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေမှာဆိုရင်တိုင်းသားအဖွဲ့တွေတုံ့ပြန်ချက်တွေကအားနည်းတာကိုတွေ့တိုင်းသားလက်နက်ကိုင်တွေအနေနဲ့ကလည်းကျွန်တော်ထင်တယ်စစ်တပ်ကနေပြီးတော့ဒီဗိုလ်ချုပ်မူကြီးမရောက်လိုက်ကာဝေးဥချုပ်တာဝန်ထမ်းဆောင်နေတဲ့ကာလပေါ့နော်ဒေါ်ဆန်းစုကြည်တို့အစောလက်ထက်မှာဆိုရင်လည်းဒီတိုင်းသားလက်နက်ကိုင်အဖွဲ့တွေကိုပဲသူမောက်မာနဲ့အထက်စီးကပြောဆိုခဲ့တာတွေရှိခဲ့တယ်ဥပမာပြန်ကြည့်မယ်ဆိုစိတ်ကောင်းချိတ်ပြီးတော့ခွေးသားမရောက်နဲ့ဆိုတဲ့အတုံးတွေပြီးတော့ပါချင်တိုင်းပါရအောင်တောင်မျိုးပွဲတော်မဟုတ်ဘူးဆိုတဲ့စကားအတုံးအနေနဲ့ပြောဆိုခဲ့တာတွေရှိခဲ့တယ်ပေါ့နော်ဒါပေမဲ့အခုဒီနေ့ပွဲကိုဘာလို့မတက်ဘူးလဲဆိုပြီးတော့ကျွန်တော်ပြန်လေ့လာကြည့်မယ်ဆိုရင်အဓိကအချက်ကလည်းပါလဲဆိုတော့အခု PDF တို့ NUG တို့ကိုမဖိတ်လို့ဒီပွဲကိုမတက်ဘူးဆိုတဲ့အကြောင်းပြချက်ပေးတဲ့တိုင်းသားအဖွဲ့တွေလည်းရှိနေတာကိုကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့ဒီနေ့ပြန်ကြည့်မယ်ဆိုဒီနေ့မြန်မာနိုင်ငံမှာဖြစ်နေလက်နက်ကိုင်ပဋိပက္ခတွေပြန်ကြည့်မယ်ဆိုရင်ကရင်ပြည်နယ်ကချင်ပြည်နယ်ပြီးတော့ချင်းပြည်နယ်စကိုင်းတိုင်းစတဲ့ဒေသတွေမှာ PDF နဲ့တိုင်းသားအဖွဲ့တွေအများဆုံးလှုပ်ရှားတဲ့ဒေသတွေမှာအခုလက်နက်ကိုင်ပဋိပက္ခတွေတိုက်ခိုက်မှုတွေရှိနေတာကိုတွေ့ရတယ်။အဲ့ဒီဒေသမှာရှိတဲ့လှုပ်ရှားမှုကိုအဓိကဦးစီးနေတာ EAO အဖွဲ့တွေနဲ့ NUG နဲ့ PDF တွေပဲဖြစ်တယ်ပေါ့နော်အဲ့တော့ဒီမြန်မာနိုင်ငံမှာငြိမ်းချမ်းရဖို့ဆိုရင်ဒီအဖွဲ့တွေပါမှပဲနိုင်ငံရေးရရှေ့ဆက်ပြီးသွားလို့ရမယ်ငြိမ်းချမ်းကိစ္စတွေဆွေးနွေးလို့ရမယ်ဆိုတဲ့အမြင်ရှိတဲ့အဖွဲ့တွေလည်းအများကြီးရှိတာပေါ့နော်အဲကြောင့်အခုဆိုရင်ကျွန်တော်ထင်တယ်သူတို့ဖိတ်ထားတဲ့အဖွဲ့တွေမှာဆိုမွန်ပြည်သစ်ပါတီရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီကရင်ငြိမ်းချမ်းရေးကောင်စီ DKBA ဒီမိုကရေစီအကျိုးပြုကရင်တပ်မတော်နောက်ပြီးတော့ရခိုင်ပြည်လွတ်မြောက်ရေးပါတီပိုးမြို့သားလွတ်မြောက်ရေးဖွဲ့ချုပ်နဲ့လာဟုဒီမိုကရက်တစ်အစည်းအဝေးစတာတွေကတော့တက်မယ်ဆိုပြီးတော့ကျွန်တော်တို့ပြောထားတယ်လို့သိရတယ်ပေါ့နော်ဒါပေမဲ့လက်မှတ်ထိုးထားတဲ့အဖွဲ့တွေမှာဆိုတော့ရှမ်းပြည်မြောက်ပိုင်းတပ်မတော် SSPP SSA ဝါပြည်သွေးစစ်ညီညွတ်ရေးတပ်မတော် UWSA နဲ့မိုင်းလာအဖွဲ့ NDA တို့ကတက်မယ်လို့စီရင်ပေးအကြောင်းကြားထားတယ်လို့သိရတယ်ဒါပေမဲ့ခုနကကိုကျော်ခါပြောသွားလို့ပဲအဓိကတိုက်ပွဲတွေနဲ့အဓိကလက်နက်အင်အတောင်ဆုံးဖြစ်တဲ့ KNU တို့ KIO တို့ကတော့မတက်ဘူးလို့ယတိပြက်ကိုတရားဝင်ကြီးညာထားတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့အခုတည်းစေရတင်မှမှုရှိနေတဲ့ရခိုင်တပ်မတော် AA တို့ပလောင်အဖွဲ့ TNL တို့ကိုက MNDA တို့ကမတက်ဘူးဆက်လက်စောင့်ကြည့်မယ်ဆိုပြီးတော့ကျွန်တော်တို့အကြောင်းကြားထားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒီထဲမှာထူးခြားတာပါလဲဆိုတော့ဒီလိုမြောက်ပိုင်းအဖွဲ့တွေဒီလိုငင်းငင်းကန်းတဲ့ချက်တွေလုပ်ပြီးဆိုရင်
မြောက်ပိုင်းအဖွဲ့တွေကိုဒီပွဲတွေကိုတက်ဖို့အမြဲတမ်းချင်းကပ်လေးရှိတယ်ပြောဆိုလေးရှိတယ်တိုက်တွန်းလေးရှိတဲ့တရုတ်ကအခုချိန်ထိတရုတ်အစိုးရပေါ့နော်တရုတ်အာဏာပိုင်တွေအခုချိန်ထိတိတ်ဆိတ်ငြိမ်သက်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့တကယ်တမ်းတိုက်နေတဲ့အဖွဲ့တွေကမတက်ဘူးတကယ်တိုက်ပွဲမဖြစ်တဲ့အဖွဲ့တွေပေါ့လေသူတို့ကနေပြီးတော့တက်ကြတယ်ပေါ့အာနာသိန်းခေါင်းဆောင်ကဘာကြောင့်ဒီလိုအခြေမျိုးမှာဒီပွဲကိုလုပ်တယ်လို့ဒီဖိတ်တယ်လို့များသုံးသပ်မိလဲဗျအာဆီယံဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားနဲ့လည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်အခုအာနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တို့လည်းဆွေးနွေးတဲ့အထက်မှာဆိုရင်လည်းဒီ NCA ကိစ္စတွေ EAO ကိစ္စတွေတိုင်းပြည်မှာငြိမ်းချမ်းရေးကိစ္စတွေဆွေးနွေးတာမျိုးတွေရှိပါတယ်အဲ့ဒီခါမှာဒီအာဆီယံကိုသူ့အနေနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုတွေမှာလည်းသူကအောင်မြင်အောင်လုပ်နိုင်တယ်ဒီအဖွဲ့တွေကိုလည်းသူ့ရဲ့ဇပွဲပေါ်ကိုသူခေါ်နိုင်တယ်ဆွေးနွေးနိုင်တယ်ဆိုတော့လည်းသူ့မှာပြဖို့လုပ်နေတာရှိတယ်ပေါ့နော်အပြည်တွင်းမှာဆိုရင်တော့သူကနိုင်ငံရေးအရအကျက်တဲ့အလွန်ကြုံနေရတဲ့ကာလတစ်ခုလို့ကျွန်တော်သုံးသပ်လို့ရတယ်ဆိုတော့အရင်တော့ပြန်ကြည့်မယ်ဆိုရင်လည်းအတိုင်းသားအဖွဲ့တွေကိုခွဲထုတ်ပြီးတော့သွေးခွဲစည်းရုံးတာတွေသူလုပ်ခဲ့တာမျိုးတွေရှိတယ်အပြည်မှာသူတို့အခက်ခဲကြုံနေပြီဆိုရင်နိုင်ငံရေးအကျက်တဲကြုံနေပြီဆိုရင်တိုင်းသားအဖွဲ့တွေနဲ့လိုက်လျောတယ်စည်းရုံးတယ်အပြည်မှာအခြေအနေပြန်ကောင်းနေတဲ့တိုင်းသားတွေကိုသူတို့ပြန်ပြီးဖိနှိပ်တဲ့လေအထာတွေကစစ်တပ်မှာရှိပြီးသားပဲလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်တခြားလုံးလှုပ်လာခဲ့တာပေါ့တခြားလုံးလှုပ်လာခဲ့တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အဲ့တော့အရင်တော့ဆိုဒီတိုင်းသားလက်နက်ကင်အဖွဲ့တွေကိုပဲတောင်းကျမ်းသူတွေအချမ်းဖတ်တွေဆိုပြီးတော့ဆွဆွဲပြောဆိုခဲ့တာရှိတယ်နောက်ပြီးတော့အဲ့ထဲမှာဆိုရင် AA ပေါ့နော်အနည်းဆုံးဥပမာပြောမယ် AA ဆိုရင်လည်းသူတို့ဒီလိုပဲပြောခဲ့တာပဲဖြစ်တယ်အခုကျရင်တော့ AA ကိုလည်းဇပွဲပေါ်ကြီးကျယ်ဖိတ်ခေါ်ပြီးဆွေးနွေးနေတာလည်းစစ်တပ်ပဲဆိုတော့ကျွန်တော်တွေ့ရမှာပေါ့နော်ဆိုတော့ဒီတစ်ခေါက်မှာဆိုရင်လည်းအခုပြောနေကြတာကတော့အခုဒီလေးလာသူတွေပြောနေကြတာကတော့တိုင်းသားလာတက်မဲ့တိုင်းသားအဖွဲ့တွေကိုဟလာနေမြေထိန်းချုပ်ခွင့်တို့ပို့ပြီးစီးပွားရေးလုပ်ခွင့်တို့လက်နက်ကန်တက်ရှိခွင့်တွေဒါအပြင် Federal မူတွေပေါ်မှာအလျှော့ပေးပြီးဆွေးနွေးဆက်ဆံမှုတွေပို့ပြီးရှိမယ်ဆိုတော့တုံ့တက်မှုတွေတော့ရှိနေတာပေါ့လေပြန်ကြည့်မယ်ဆိုရင်အခုအချိန်ဒီလက်ခုပ်တန်မရသေးတဲ့အာနာသိန်းစစ်ကောင်ဆောင်နဲ့ဒီစစ်ကောင်းဆောင်နဲ့သူ့ရဲ့လူချမ်းအဖွဲ့ပေါ့လေသူတို့တွေအနေနဲ့ကတော့အပြည်တွင်းပြည်ပလက်ခုပ်တန်မရသေးတဲ့အချိန်လည်းဖြစ်တယ်ဆိုတော့ဒီအလုပ်တွေကိုဒီလက်ခုပ်တန်ရမယ့်အလုပ်တွေကိုသွေးတိုးဆန်းပြီးလုံနေတာလားလို့တုံ့တက်တဲ့သူတွေလည်းအများကြီးရှိတာပေါ့နော်ကျွန်တော်ပြန်ကြည့်မယ်ဆိုရင်အာနာသိန်းပြီးနောက်ပိုင်းမှာတကယ်လို့အာနာသိန်းနဲ့အောင်မြင်ခဲ့တယ်ဆိုရင်ဒီနေ့သူတို့ဘာလုပ်မလဲဆိုရင်သူတို့အာခံနေစဲဖြစ်တဲ့လက်နက်ကင်တက်တွေကိုသူတို့ကဒီနေ့တိုက်နေမှာပဲဆိုတာကျွန်တော်တို့မြင်ရမှာဖြစ်တယ်အခုဆိုရင်တော့ပြည်မှာရှိတဲ့မတည်မငြိမ်ဖြစ်မှုတွေ PDF နဲ့ဒီ NUG နဲ့ပြန်ပြီးလူထုရဲ့ပြန်လဲတိုက်ခိုက်ပြန်လဲတွန်းလှန်မှုတွေကိုကြုံရတဲ့အခါမှာသူကတိုင်းသားအဖွဲ့တွေကိုပြန်ပြီးတော့စီးအောင်ဖို့သူတို့ဘက်ကိုပြန်ရအောင်လုပ်ဖို့စ조사တဲ့ viewer တစ်ခုလို့ကျွန်တော်တို့ထပ်ပြီးတော့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ AR အနေနဲ့လည်းဒီတိုင်းသားလက်နက်ကင်အဖွဲ့အစည်းတွေပေါ့အထူးသဖြင့်တော့ဒီမတက်ဘူးဆိုတဲ့အဖွဲ့တွေကျွန်တော်တို့ဆက်သွယ်မေးမြန်းတဲ့အခါမှာသူတို့ကလည်းပြောပါတယ်ဘာကြောင့်မတက်တယ်လဲဆိုတဲ့အကြောင်းပေါ့အဓိကကတော့သူတို့ကဒီဆွေးနွေးပွဲဟာဒီစိတ်စေတနာမှန်ကန်မှုမရှိဘူးတမိုင်းကြောင်းတစ်လျှောက်လုံးမှာလည်းဒီငြိမ်းချမ်းရေးဆွေးနွေးပွဲတွေကိုကပြက်ရပြက်လုပ်ခဲ့တာဒီစစ်တပ်ပဲဖြစ်ခဲ့တယ်ဒီချိန်မှာသူတို့ရဲ့လောက်ကလည်းစေနာမမှန်တယ်လို့တကယ်တမ်းမြေပြင်မှာတိုက်နေတဲ့အဖွဲ့တွေထဲမှာဒီ PDF လို့အဖွဲ့ကလည်းနိုင်ငံအနှံ့တိုက်နေကြတာရှိသူတို့ကိုအကြမ်းဖက်အဖွဲ့အစည်းလို့ကြေညာပြီးတော့တစ်ချိန်တော့အကြမ်းဖက်လို့ခေါ်ခဲ့တဲ့ဒီတိုင်းသားလက်နက်ကင်တွေကိုစီယုံသိမ်းသွင်းတယ်ဒီအချိန်ဟာနိုင်ငံတကာမှာလည်းဟလာဒီသူ့ကိုဒီထောက်ခံမှုကျဆင်းနေတယ်မရှိသလောက်ဖြစ်နေတဲ့အခြေအနေကို तू ကဒီနိုင်ငံရေးအသုံးချလို့တဲ့အတွက်ကြောင့်ဒီဆွေးနွေးပွဲကိုစီစဉ်တယ်ဒါတိုင်းသားလက်နက်ကင်အဖွဲ့အစည်းတွေကိုနေရုပ်အဖြစ်ကစားမယ်ဆိုတဲ့ပုံစံမျိုးကြောင့်ဒီသူတို့ရဲ့အစီအမံကိုအယုံကြည်မရှိတဲ့အတွက်ကြောင့်မတက်ဘူးဆိုပြီးတော့ပြောခဲ့ကြတာကိုကျွန်တော်တို့ကြားရတာပေါ့လေဒါကတော့အနှစ်ချုပ်အနေနဲ့ဟုတ်ကဲ့သူတို့ပြောတယ်ကျွန်တော်မြင်တာဟုတ်ကဲ့ကျွန်တော်မြင်တာကတော့ PDF နဲ့ EAO အဖွဲ့တွေကြားထဲမှာသူတို့သွေးခွဲဖို့အချိန်ချင်းစူးစမ်းခဲ့တာကျွန်တော်တွေ့ရတယ်ဒါပေမဲ့မြန်မာစစ်တပ်အနေနဲ့ခုနကကိုကျော်ခပြောသလိုပဲစေနာမရှိဘူးရိုးသားမှုမရှိဘူးလို့ပြောမယ်ဆိုရင်တော့သူတို့နဲ့နှစ်ပေါင်း350ထိုက်ခဲ့တဲ့သူတွေသူတို့နဲ့နှစ်ပေါင်း350ဇဘပေါ်မှာစကားပြောခဲ့တဲ့တိုင်းသားတွေကတိုင်းသားခေါင်းဆောင်တွေတိုင်းသားလက်နက်ကိုင်အဖွဲ့တွေကအတိဆုံးပဲလို့ကျွန်တော်ထင်ပါတယ်နောက်တစ်ခုကဒီပြည်တွင်းထဲမှာသူ့ကိုထောက်ခံမှုကျဆင်းနေတယ်အခုဆိုရင်အားလုံးသိတဲ့အတိုင်းပဲသူဟာမြန်မာနိုင်ငံကိုအခုချိန်ဒီအာဏာသိမ်းပြီးအခုချိန်ဒီနိုင်ငံလုံးကိုထဲထဲဝင်အုပ်ချုပ်ခွင့်မရသေးတဲ့အခြေအနေအုပ်ချုပ်လို့မရသေးတဲ့အခြေအနေဖြစ်နေတာပေါ့တခါဟလာဒီပြည်တွင်းထဲကဒီမထောက်ခံမှုဖြစ်နေတဲ့အချိန်မှာတခါဒီနိုင်ငံတကာမှာလည်းသူ့ကိုထောက်ခံမှုတွေကအကြီးအကျယ်ကျဆင်းနေတယ်ပြစ်ပယ်ခံရတဲ့အခြေအနေမျိုးတွေပါဖြစ်တယ်အခုဆိုလို့ရှိရင်ဒီအမေရိကန်နိုင်ငံမှာ
လုပ်မဲ့အလားဒီ US ASEAN ခေါင်းဆောင်နေနဲ့တွေ့မဲ့အစည်းအဝေးမှာဆိုလို့ရှိရင်လည်းမြန်မာပါခွင့်မရဘူးပေါ့လေဆိုတော့ဒီမှာမေးချင်တာကအဲ့ဒီအစည်းအဝေးမှာမြန်မာနဲ့ပတ်သက်တဲ့အချက်လက်ချို့ဆွေးနွေးမယ်ဆိုပြီးကျွန်တော်ကြားသိထားရတယ်နောက်တစ်ခုက NUG အစိုးရရဲ့ဒီဝန်ကြီးဖြစ်တဲ့ဒေါ်စင်မာအောင်ကလည်းအဲ့ဒီကိုတွားနေရဆိုတော့ဒီအာဆီယံနိုင်ငံရဲ့ဝန်ကြီးတချို့နဲ့တွေ့မယ်ဆိုပြီးတော့ကျွန်တော်သိထားရတယ်ဆိုတော့အဲ့ဒီ US ASEAN အစည်းအဝေးရောမြန်မာအရေးနဲ့ပတ်သက်ပြီးတော့ဘာတွေဆွေးနွေးနိုင်လဲဘာတွေများမျှော်လင့်လို့ရမယ်လို့သုံးသပ်မိလဲကွာတော့ကျွန်တော်မြင်တာတော့ဒီ ASEAN US ASEAN ထိပ်သီးညီလာခံကတော့မြန်မာအရေးကိုတော့ဆွေးနွေးဖို့ရှိတယ်ပေါ့နော်မြန်မာနိုင်ငံစစ်ကောင်းဆောင်အဖိတ်ကြားမခံရဘူးပေါ့နော်ထူးခြားတာပါလဲဆိုတော့အခု Shadow Government လို့ခေါ်နေတဲ့ NUG ရဲ့နိုင်ငံခြားဝန်ကြီးကဒီထိပ်သီးညီလာခံစမဲ့အချိန်မှာပဲWashington DC ကိုရောက်နေတယ်နိုင်ငံခြားဝန်ကြီးဖြစ်တဲ့ဒေါ်စင်မာအောင်အနေနဲ့ American လက်ထောက်နိုင်ငံခြားဝန်ကြီး Winnie Sherman နဲ့တွေ့မယ်ကျွန်တော်တို့အခုဒီနေ့ရိုက်ကူးရေးလုပ်နေတဲ့ဒီကြာသပတေးနေ့မှာပဲကျွန်တော်ရတဲ့သတင်းတွေပေါ့နော်ဆိုတော့ဒီမလေးရှားအာဆီယံနဲ့မှရှိတဲ့အဖွဲ့ဝင်နိုင်ငံဖြစ်တဲ့မလေးရှားနိုင်ငံခြားဝန်ကြီးနဲ့တွေ့ဆုံမှုရှိတယ်နောက်ပြီးထူးခြားတာပါလဲဆိုမလေးရှားနိုင်ငံကလည်း NUG CRPH NUCC လို့အဖွဲ့တွေနဲ့လည်း informal လို့ခေါ်တဲ့အလို့သဘောတွေ့ဆုံမှုတွေစပြီးလုပ်တင်ပြီဆိုပြီးတော့တိုက်တွန်းတဲ့နိုင်ငံဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါဟာထူးခြားချက်တစ်ခုလို့ပြောလို့ရမယ်ဘာကြောင့်လဲဆိုတော့ US က American Biden အစိုးရဟာအခုမြန်မာပြည်မှာအာဏာသိမ်းတဲ့အချိန်စပြီးတော့အတိုက်ခံတွေလှုပ်ရှားမှုမှာပါဝင်တဲ့သူတွေ NUG အစိုးရပါဝင်ကိုအသေးချာဆက်ဆံခဲ့တဲ့ policy ရှိတာကိုတွေ့ရတယ်ဒါအပြင်1988ကနေအခုအချိန်ထိအနောက်နိုင်ငံတွေထဲမှာ American အစိုးရပဲဦးဆောင်ပြီးတော့မြန်မာနိုင်ငံဒီမိုကရေစီလှုပ်ရှားမှုတွေမှာထောက်ပံ့ကူညီခဲ့တာတဲ့အခုချိန်ထိရှိတာကိုကျွန်တော်တို့တွေ့ရဒါကြောင့် American ဦးဆောင်မှုကအခုချိန်ထိရှိတယ်အရေးကြီးတယ်ဆိုတော့ပြတယ်ပဲလို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်ချင်တယ်ဒါပေမဲ့တကယ်တော့ US ASEAN ထိပ်သီးညီလာခံရဲ့အဓိကအကြောင်းရင်းကတော့ American ကဖော်ဆောင်နေတဲ့ Indo-Pacific policy ကိုဆက်ပြီးအကောင့်ထဲပေါ်ဖို့နဲ့ဒီ data မှာတရုတ်ရဲ့အင်အားကြီးထွားလာတဲ့ဩဇာအရေးအာဝါဒကိုထိန်းချုပ်ဖို့စ조사တာပဲတုံ့ပြန်တာပဲဖြစ်ပါတယ်ဆိုတော့အဲ့ဒါကိုတော့ကျွန်တော်တို့နားလည်ဖို့လိုတယ်ဒီ US ASEAN ထိပ်သီးအစည်းအဝေးမှာအဓိကမြန်မာ issue ကိုဆွေးနွေးမယ်လို့ဆိုလိုတာမဟုတ်ဘူးပေါ့နော်ဒါပေမဲ့သမ္မတအိုဘားမားလက်ထက်တည်းကမြန်မာအရေးမှာတကယ် key architect လို့အင်္ဂလိပ်လိုခေါ်တဲ့မြန်မာအရေးမှာ US policy ကိုအဓိကထားပြီးဆွဲခဲ့တဲ့ Kurt Campbell ကဒုလက်ထောက်နိုင်ငံခြားဝန်ကြီးဖြစ်တဲ့ Kurt Campbell ကဒီ US ASEAN ထိပ်သီးအစည်းအဝေးမတိုင်ခင်မှာပြောခဲ့တာကဘာလဲဆိုတော့ Biden အစိုးရအနေနဲ့သူ့ရဲ့လုပ်ဖို့ကင်ဘက်တွေနဲ့အတူဆက်ပြီးတော့မြန်မာအရေးကိုတက်ကြွလှုပ်ဆောင်သွားမယ်ဒါပေမဲ့အာဆီယံအဖွဲ့ကြီးကိုတော့ပို့ပြီးမြန်မာအရေးမှာပို့ပြီးနက်ရှိုင်းနဲ့ဆက်ဆံစေခြင်းနဲ့လက်ရှိအစိုးရနယ်ရောဆိုတာကျွန်တော်ထင်တာကတော့သူကစစ်ကောင်စီကိုရည်ရွယ်ပြောဆိုတာလို့ကျွန်တော်ထင်တယ်နောက်ပြီးတော့သူကအတိုက်ခံနယ်ရောလို့ပြောပါတယ်အတိုက်ခံနယ်ရောဆိုတဲ့အခါမှာ NLD NUG ဒီစစ်ကောင်စီကိုစန့်ကျင်နေတဲ့အဖွဲ့အစည်းတွေလို့ဟိုဆိုလိုတာလို့ကျွန်တော်တို့သုံးသပ်ပါတယ်အဲ့ဒီအဖွဲ့တွေနဲ့အာဆီယံအနေနဲ့နက်ရှိုင်းဆက်ဆံမှုတွေရှိစေခြင်းနဲ့ဆိုပြီးတော့အာဆီယံကိုသူကနေပြီးတော့အလုပ်ပို့မြန်မာပြည်မှာပို့ပြီးအလုပ်လုပ်ဖို့ကိုတိုက်တွန်းသွားတာကိုတွေ့ရတယ်ဒါအပြင်အာဆီယံကဖော်ဆောင်နေတဲ့ဆိုတဲ့5 point consensus လို့ခေါ်တဲ့အချက်5ချက်ကွာအခုထက်ထိကိုအကောင့်တွေဖော်လို့မရသေးဘူးဆိုတာလည်းသူကပြောသွားတာကျွန်တော်တွေ့ရတယ်ပေါ့နော်အများဆုံးလုပ်နိုင်တာကတော့အာဆီယံကိုမြန်မာအရေးမှာပို့ပြီးပါဝင်ဖို့နဲ့အာဆီယံနိုင်ငံတွေထဲမှာစင်ကာပူအင်ဒိုနီးရှားမလေးရှားဒီနိုင်ငံတွေကတခြားနိုင်ငံကမ္ဘောဒီးယားထိုင်းနိုင်ငံတွေနဲ့မတူဘဲနဲ့သူကပို့ပြီးတက်ကြွနဲ့ပါဝင်လာတာကိုတွေ့ရတယ်အတိုက်ခံအပြင် NUG လို့ဖွဲ့ထားတဲ့အစိုးရနဲ့ပါတရားဝင်ပုံမှန်လေးနဲ့ဆက်ဆံလာတာကိုကျွန်တော်တွေ့ရတယ်ပေါ့နော် American ကအဲ့ဒါမျိုးအလုပ်တွေကိုပို့ပြီးတိုက်တွန်းသွားမယ်လို့ကျွန်တော်တို့ယူဆလို့ရပါတယ်ဒါအပြင်ဒီအာဆီယံနိုင်ငံတွေထဲမှာရော arms embargo လို့ခေါ်တဲ့လက်နက်ပိတ်ဆို့လက်နက်မရောင်းချဖို့ကိစ္စတွေတခြား economic sanction လိုဟာမျိုးတွေကိုဒီစစ်ကောင်စီပေါ်မှာလှုပ်လို့ရမြဆိုတာကို American ကနေပြီးအာဆီယံနိုင်ငံတချို့ကိုတိုက်တွန်းမှုတွေဆွေးနွေးမှုတွေလုပ်မယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ဒါအပြင်အိန္ဒိယနိုင်ငံဖြစ်ထိုင်းနိုင်ငံမှာဆိုရင်ကျွန်တော်ဒီကိစ္စဆွေးနွေးခဲ့ပြီးသားဖြစ်ပါတယ်ထိုင်းနိုင်ငံမှာရောက်ရှိနေတဲ့ဒုက္ခသည်တွေနိုင်ငံရေးခိုလုံလာတဲ့သူတွေရဲ့လုံခြုံရေးကိစ္စတွေအကူအညီရရေးကိစ္စတွေကိုလည်းထိုင်းနိုင်ငံလက်ရှိတက်ရောက်နေတဲ့ထိုင်းနိုင်ငံအစိုးရအဖွဲ့တွေနဲ့ American အစိုးရဆွေးနွေးမှုတွေရှိမယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ပြောလို့ရတာကတော့ Biden အစိုးရကNUG နဲ့ဆက်ဆံရေးကိုတဖြည်းဖြည်းချင်းတိုးမြင့်သွားနိုင်တယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်။ဒီကတော့ NUG ဆိုတာလည်းဒီ NUG ခေါင်းဆောင်နေဆိုတာလည်းအရင်က NLD ခေါင်းဆောင်နေပဲဖြစ်တယ်ဆိုတဲ့အတွက်ကြောင့် Biden အစိုးရအနေနဲ့ကလည်းသူတို့နဲ့ဆက်ဆံရေးမှာ
တက်တောင့်တက်တာရှိမယ်လို့ကျွန်တော်တို့ထင်တယ်ဆက်ဆံရေးပို့ပြီးနှွေးထွေးမှုရှိမယ်လို့ကျွန်တော်တို့ထင်တယ်နံပါတ်2ကတော့ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့လူသားချင်းစာနာမှုရပေးတဲ့ထောက်ပံ့မှုတွေကိုပို့ပြီးတိုးမြှင့်ပြီးပေးလာမယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ဆိုတော့စစ်ကောင်စီကဟာလာပြည်တွင်းပြည်ပမှာလည်းဟာလာခုနဒီထောက်ခံမှုတွေကျဆင်းနေတဲ့ဟာတွေခံနေရတယ်လို့ဟာလာဒီနိုင်ငံတကာကလည်းဒီသူ့ပေါ်မှာတဖြည်းဖြည်းနဲ့ဟာလာအခုဆိုလို့ရှိရင်တက်လာမယ်အပြင်ကိုသူ့ကိုအဆင့်လျှော့ချပြီးဆက်ဆံတဲ့ဟာတွေကလည်းအခုကျွန်တော်တို့တွေ့လာရတယ်ဆိုတော့ဒီဟာကရောဘယ်လောက်ထိတာသွားမလဲဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပါအောင်ကောကျွန်တော်မြင်တာကတော့မြန်မာနိုင်ငံဒီစစ်ကောင်စီလက်ထက်မှာပို့ပြီးအထီးကျန်လာတာကိုကျွန်တော်တွေ့ရတယ်ဂျပန်ကထိပ်တန်းသတင်းသားတစ်စောင်ဖြစ်တဲ့ Nikkei Asia မှာဘာရေးသားထားလဲဆိုရင်တော့ဟာလာပြည်ထိုင်နိုင်ငံအပါဝင်ရန်ကုန်မှာအခြေစိုက်တဲ့အနောက်နိုင်ငံတန်ယုံတွေပေါ့နော် Australia ပြည်ထိုင် New Zealand Denmark Germany Italy စတဲ့နိုင်ငံတွေရဲ့တန်ယုံတွေတန်တမန်ဆက်ဆံရေးဥပမာအားဖြင့်အဲတန်ယုံတွေမှာတန်အမတ်ရှိမယ်ဆိုအဲတန်မန်ကြီးယာတူကနေပြီးတော့ short ချပြီးတော့တန်ယုံယာယီတာဝန်ခံပုံစံမျိုးတွေနဲ့ပဲဆက်ပြီးတော့ရန်ကုန်မှာဆက်ပြီးအခြေစိုက်ပြီးဆက်ရှိနေတာမျိုးတွေရှိလာပြီလို့ရေးသားထားတာကိုတွေ့ရတယ်ပေါ့အေရှနိုင်ငံတွေထဲမှာဆိုရင်တော့တောင်ကိုရီးယားလိုနိုင်ငံမျိုးကိုကျွန်တော်တွေ့ရတယ်ဒါအပြင်အာဆီယံနိုင်ငံတွေထဲမှာဆိုရင်လည်းမလေးရှားနေပြီးသူ့ရဲ့တန်မတ်ကိုပြန်ခေါ်တာမျိုးတွေရှိခဲ့တယ်အခုချိန်ထိထိုင်းနိုင်ငံမှာဆိုရင်တော့မြန်မာနဲ့နှီးစပ်တဲ့ထိုင်းနိုင်ငံဆိုရင်တော့အခုတည်းကတန်မတ်အစ်စ်မခံသေးတာကိုတွေ့ရတယ်ပေါ့လေအဲ့တော့စစ်ကောင်စီလက်ထက်မှာမြန်မာနိုင်ငံဟာပို့ပြီးတော့အထီးကျန်ဆန်လာတယ်တန်ငင်းတမန်ငင်းတန်ဖို့ကလည်းပို့ပြီးညော့လာတယ်ပို့ပြီးဖိအားပေးခံလာတယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်က